바로 등유니 디카로 나랑 제발에 반제리 돌로자면 에이 로로포트에 리벤이게 스두얀 세구유니티에 루라보게 아메도 철레마 실레마로 시게 스두얀보 세구리 야오네 피피 까라네 피피 에이디야고 알레가 때에 ခေါင်းပြီးတော့ထက်ဝက်ထက်ချူမယ်တေချာဖိပြီးတော့အဲ့ဒါလေးကိုမြားပုံစံလေးရှေ့တို့မြားပုံစံလေးဒုလုပ်မယ်ပြီးတော့ကကြီးလေးနဲ့ကြိုက်အဲ့ဒီခါမှာ1500ပါတဲ့စက်ကူလေးတစ်ရက်ကိုပြန်ရမယ်ခဲကြည့်ပါဦးအလဲခောက်ပြီးမြို့ပြန်ခောက်တယ်မှတ်သားလေးရပြီဆိုရင်အဲ့အလဲစင်တာလေးကိုရအောင်ထုတ်ပြန်လုပ်ပြီးရင်ထိတ်ကလေးကိုချူလိုက်အဲ့တော့စက်ကူလေးရဲ့ဒီဝုံပုံတစ်ပုံကတစ်ဆင့်ထပ်ပြီးတော့တူတူလေးတစ်ခုရတာပေါ့အဲ့လိုရတဲ့အခါမှာတို့ဘီးရဥစ္စာနဲ့တောင်လေးကိုပြန်ပြီးကတ်လိုက်ရအဲ့ဒီအခါမှာနည်းနည်းလေးထိတ်ကိုချွန်းသွားတဲ့ညားရတဲ့ကြီးဖြစ်နေစက်ကူလေးကိုချုံမယ်နော်ဒီချာလေးဖြစ်ပြီးနေဘုံမလို့လုံနေတဲ့အခါမှာစနစ်ကြဘယ်ဘက်လန်ချူဒီဘက်လန်ချူနဲ့ပြန်ချူလိုက်တဲ့အခါမှာအဖျားကြီးရဲ့ဒီတစ်ချက်ကိုတခါထပ်ပြန်ချုံမယ်မှတ်မိရပါလေဒီခါမှာနောက်ကျောကိုပြန်ကြည့်လိုက်ထိတ်ချုံလေးနဲ့ဒီမှာအစွန်လေးတစ်ခုထွက်တာတွေ့ရကဲဒီတစ်ခါလေခုနကသူ့နဲ့ဆင်တူပဲထပ်ချူမယ်အောက်ကချူတဲ့အညီနဲ့ပြန်ရအောင်ဖိချူလိုက်တဲ့အခါမှာညီညာလေးဖိပြီးရအဲ့ဒါကိုပဲတစ်ခါပြန်ချူမယ်ဒီအဖျားဆုံးလေးကိုတစ်ခါထပ်ပြီးတော့ချူလိုက်တဲ့အခါမှာစက်ကူကအချွန်လေးသုံးခုပါတဲ့ကြော်လေးနဲ့တူရဲ့ညာလေးတံဖြစ်သွားတာပေါ့ကွယ်ချီလို့ဆိုတဲ့ဟိုအရင်ကမြင်ရတဲ့ဟာလေးကိုထိတ်ကလေးကိုတစ်ခါပြန်ပြီးတော့လှည့်ပြီးတော့ညီအောင်ချူလိုက်တယ်ဒါလည်းဒီဘက်အချမ်းကိုညီအောင်ညှိနော်အဲ့ဒီအချူလေးဟာဒုက္ခရမယ်ကက်ကြီးရဲ့နေရာအနေနဲ့တိုင်းလိုက်တာပါပဲအဲ့လိုလုံးလိုက်ခြင်းအဖြစ်ငါးမျက်နှာတော့ပါတဲ့စက်ကူလေးတစ်ရက်ကိုပြန်ရလာတယ်အဲ့ဒီလူကျွန်တော်တို့လူအလူလှဲ့ကပတ်ခါချူနေတာဖြစ်တယ်ကဲတိုက်ချလိုက်ပြီကြိုက်တဲ့စက်ကူလေးကိုဒါတို့သမီးကိုဖြန့်ကြည့်လိုက်ပါဦးဒါတို့သမီးတို့လက်ထဲကစက်ကူလေးရလေဘာအယောင်ဖြစ်ဖြစ်အဲ့လို9000မပါတဲ့စက်ကူလေးတစ်ရက်ရလာတယ်ကွယ်အဲ့မှာထိတ်ထောင်းကိုတို့တွေကအဓိကထား9000ပုံထိတ်ကိုတစ်ခုထားပြီးတော့အောက်ကညီးတဲ့ဟာနဲ့ပြန်ပြီးတော့အလဲတစ်ဝက်ချိုးချလိုက်အဲ့လိုအကုန်လုံးကိုချူလိုက်တဲ့အခါမှာသူ့ရဲ့ထိတ်ကလေးကြီးဟာတစ်ဖက်မျက်နှာကိုပြန်လှည့်သွားမယ်ဒါမျိုးလေးအကုန်လုံးပတ်လဲပြန်ချူမယ်နော်ဆိုတော့သူကအောက်ကိုခြိုက်သွားတဲ့စက်ကူလေးဖြစ်တဲ့အခါမှာတစ်ဖက်ညီနဲ့ထိတ်ချူတဲ့ညီလေးကိုပြန်ပေါင်းရတော့အကုန်လုံးချိုးပြီးလို့တော့9000ကကျဲရဲ့အစွန်လေးတွေဖြစ်ဖို့အတွက်အကုန်လုံးကိုညီညာအလဲတွေထိတ်ပြီးချူချလိုက်တဲ့အခါမှာ9000ပုံစက်ကူလေးဟာအဖြည်းဖြည်းနဲ့ကော့ပြီးတော့လာတာပေါ့ခုနကချူထားတဲ့ဟာလေးကိုထိတ်ကလေးကိုပြန်ပြီးတော့တစ်ခုနဲ့တစ်ခုဆက်လိုက်တဲ့အခါမှာအံဝင်ဝင်ညတစ်ခုရှိသွားမယ်အဲ့ခါမှာအပြားလေးပြည်ကံအချွန်လေးနဲ့နှစ်ဖက်ချွန်ပြည်ကံလေးနဲ့ဖြစ်သွားတာပေါ့အဲ့ဒါလေးကိုသူကပြန်ပြီးတော့ပုံဖော်ရတော့မယ်အဲ့ခါမှာပထမထိတ်နဲ့အလေတဝက်ရအောင်တစ်ခါပြန်ချုံမယ်နောက်တစ်ဖက်ကလည်းအဲ့လိုပဲပြန်ပြီးခေါက်အနီရောင်အပြာရောင်စက်ကူမျိုးစုံမှာဒီမှာစက်ကူအဖြူရှိတယ်ဖြူပဲလုပ်ပေါ့ဝယ်လို့ရမယ်ဆိုရင်လည်းဝယ်လိုက်ပါအဲ့စက်ကူလေးရဲ့ပုံသဏ္ဍာန်ကိုသိပြီဆိုတော့အဲ့ဒီရက်ကိုနောက်ကိုပြန်ပြီးတော့လှမ်းပြီးချူဖို့အတွက်အတွင်းကိုထည့်ရဟိုဘက်တစ်ချမ်းလည်းထည့်မယ်နှစ်ဖက်လုံးအဲ့လိုထည့်လိုက်တဲ့အခါမှာဒီစက်ကူလေးကိုပတ်လေအဲ့လိုထိတ်ချွန်လေးရအောင်လုပ်တယ်အဲ့ကြတော့သမီးယာပုံလေးနှစ်ဖက်ချွန်စိတ်မူးလေးတံဖြစ်လာတာပေါ့ကွယ်အဲ့ဒီစိတ်မူးလေးတံမျိုးရအောင်လုပ်ရင်းနဲ့နောက်ပြီးကြတော့သူကအရွက်ကလေးကိုခေါ်ယူရမှာကဲနောက်ဖက်တစ်ဖက်လည်းထပ်ပြီးလုပ်ကြတာပေါ့ကဲစိတ်မူးလေးတံဒီလည်းရပါပြီအတွင်းကိုပြန်ထိုးမယ်နော်ဟုတ်ပြီပလက်အတွဲကိုထည့်ပြီးတော့အတွင်းထဲကိုထူထည့်ပြီးလိုက်ပါ
အဲ့ကမှထိတ်ကလေးတွေချုံပြန်တတိထားစိတ်မူးလေးတရံဖြစ်ပြီးတော့တစ်ဖက်ချုံစိတ်မူးလေးတရံကြီးကိုတစ်ခါပြန်အောက်ချိုးလိုက်အဲ့ကမှတစ်ဖက်ကြံနေလေပြီအဲ့တစ်ဖက်ကိုသူပြန်လှန်ကြည့်မယ်အဲ့လိုလှန်ကြည့်ခြင်းနဲ့သူ့ကိုလည်းတစ်ဖက်ကိုထပ်ချိုးလိုက်အဲ့လိုချိုးပြီးဆိုတော့သူ့ကိုလည်းဂျားတဲ့ကိုပြန်ပြီးတော့ခုနလိုပဲထည့်ပြီးတော့အတွင်းထဲကိုထည့်ပြီးလိုက်ဒီခါမှာ1500လုံးကအချုံလေး9ခုရဲ့အတွင်းထဲမှာအတွင်းသားလေးတွေပါတော့ဖြစ်တဲ့အတွက်အားလုံးပြီးဆုံးပြီပြောလို့ရပါတယ်ဒါပေမဲ့အဲ့ဒါလေးကိုဆက်လက်လန်ပြီးတော့ပြန်ပြီးခောက်ပြီးလိုက်ပါဦးဟုတ်ပြီအဲ့အလေအောင်စန်တာနေပြီးတော့ဒီဘက်ကိုပြန်ပြီးတော့ချိုးချမယ်အဲ့အခါမှာထိတ်ကလေးကိုတဝက်ပဲချိုးတော့မယ်နားလည်ပါတယ်နော်ဒါနဲ့ပြောပြအောင်နဲ့မရတယ်လို့မျက်စိနဲ့လည်းကိုယ်ပြီးပြန်ပြီးကြည့်မှဖြစ်တယ်ဒါမှအဲ့ဒီအလေကောင်မှာ9000ပေါ့အဝိုင်းလေးပြန်ကြံတာပေါ့ကဲအဲ့ဒီကိုဒီချအထဲကိုပြန်ပြီးတော့ထည့်လိုက်ပါဦးအဲ့လိုထဲပြီးတို့ပြန်ခောက်လိုက်တဲ့အခါမှာခုနကအချွန်လေးကြီးပြန်ပေါင်းတဲ့အခွက်ကလေးပြန်ရတယ်မှာကျေဖို့နည်းတယ်လေကောင်မှာပြန်သွားတာပေါ့အဲ့ဒီပြန်ပြီးစုစည်းပြီးတော့ကန်လိုက်မယ်တေချာဖိပြီးမယ်စက်ကူလေးကြီးခောက်တာချူတာဖြစ်တဲ့အတွက်နှခမ်းလေးကြီးအဓိကကျူးလို့ကဲဒီလိုဆိုရင်အောက်ကမှတစ်ခါပြန်ပြီးတော့ပလက်လန်လိုက်ပါတစ်ခါပြန်ပြီးထိတ်ကလေးကိုထက်ဝက်ထပ်ချူချလိုက်ပါအဲ့လိုညီးမြောင်ထပ်ပြီးလောက်အောင်ဒါလေးကိုပြန်ပြီးတော့အားလုံးပြန်ပြီးလှည့်လည်ပြီးတော့အဲ့လိုလေးတွေအကုန်လုံးအထဲကိုထည့်သွားတဲ့အခါမှာထိတ်ရင်တဲ့အားလေးတွေကနည်းနဲ့ပြန်ပြီးနှိမ့်ပြီးပါမယ်ကဲတောင်လေးကိုလည်းတစ်ခါထပ်ချူလိုက်အောင်စိတ်မူးကြံလေးကိုအမျိုးမျိုးပြုနေနေတစ်ဖက်ပြန်စိတ်မူးကအခုတစ်ဖက်ပြန်စိတ်မူးလေးတန်းဖြစ်သွားအဲ့ဒါကိုထပ်ချူလိုက်မယ်ဒီလိုဆိုရင်အကုန်လုံးဘက်ကိုချူပတ်ပြီးတော့လှည့်ချူမယ်ဆိုရင်ဤကအချွန်လေးနဲ့တက်လာပေါက်ပါလေးရလာတယ်ဒါလေးကိုလည်းထိတ်ထဲကိုအထဲကိုပြန်သွင်းမယ်ပထမဒဏ်ရာပြီးတာပေါ့သူ့ရဲ့ဒဏ်ရာလေးရပြီဆိုမှသူ့ရဲ့အရာလေးမှမပြီးပြီးမှသူကပြန်ပြီးတော့လှည့်ချူရတာဟုတ်ပြီနော်ဒီလိုမျိုးလုပ်ကြည့်ပါဒါလေးကိုပဲတစ်ခါထပ်ပြီးတော့ဟိုဘက်ချမ်းကြံအောင်တို့ပြန်လုပ်မယ်လေကိုချူပါခါကိုတစ်ချက်ချူလိုက်ပါဒါတရက်ကျော်လုပ်တယ်လို့ပါပဲရချင်းမှာအဲ့ဒါလေးထောင်လေးချူမယ်ဒါနောက်ပြီးပြန်ပြီးလှမ်းပြီးတော့တွန်းမှာနော်ကဲဟုတ်ပြီညီညောင်လေးမိအောင်လေးချလိုက်ပြီးတော့ဖိပြီးပါတစ်ခါစက်ကူလေးတွန့်ကြံနေတယ်ခဲ့ပါဟုတ်ပြီဒါပဲအတင်းကိုပြန်လက်ပြီးတော့ထည့်ပြင်းပထမဆုံး4000ကြီးစက်ကူလေးကနေပြီးတော့9000ကြီးစက်ကူလေးကိုအရင်ဖြစ်အောင်လို့ပြီးတော့စက္ကခောက်ချူဟုတ်ပြီကြရင်တစ်ခါထပ်ပြီးတော့လှည့်မယ်ကြံနေတဲ့အပိုင်းလေးတွေအားလုံးကိုအဲ့လိုလိုက်လို့အောင်တဲထပ်ပြီးလုပ်ကြည့်ပါဦးအဲ့ကမှလှည့်တဲ့ညာလေးကအဓိကပါပဲကွယ်ဟိုဘက်ဒီလိုလဲပြီးတရက်စီလှည့်ရတာညာပဲဟုတ်ပြီဒါထက်လာမယ်ခါတဝက်ချူမယ်ပြီးရင်တောင်လေးကိုတစ်ခါပြန်ချူချတာပေါ့ဒီချာလေးဖြစ်မယ်ဒါဒီဘက်ကိုတစ်ခါထပ်ပြီးတော့သူ့ရဲ့စက်ကူလိုင်းလေးထင်အောင်လက်မလေးနဲ့ပြန်ချစ်ပြီးဒီဘက်လဲချစ်ပြီးပြောရတယ်ကွယ်ဒါပေမဲ့သမီးတို့အနေနဲ့ဒီလိုစက်ကူနဲ့အမှုပညာတိဆောက်ခြင်းဘဝတိဆောက်ခြင်းဆိုတဲ့သဘောတရားကိုဘုံကမင်းတို့ဘဝအတွက်ရည်ယူပြီးမင်းတို့ဘဝမှာတိုးတက်အောင်ကြိုးစားနိုင်အောင်ဆိုပြီးတော့ဒီကိစ္စလေးကိုအားလို့အတွက်ပညာပေးလိုက်တာပါဒီလိုလေးတွေအလကားလို့ခြင်းလဲဘုံတို့ကလှူဖို့ပါပဲစိုက်တဲ့အချိန်လာပြန်နော်အလကားအားလုံးကိုလှူဖို့အတွက်ဒါလေးတွေလုပ်နေတာကဲခက်ကလေးညီသွားပြီဆိုရင်ခုနလိုပဲပြန်ပြီးတော့အတွင်းကောက်အပြင်ကောက်ပြီးလုပ်နေတယ်ဒါလေးကိုစိုက်တဲ့အချိန်လာပြီးအလူခံနိုင်တယ်ဆိုတော့ဘုံရဲ့ဗုဒ္ဓဂုဏ်ကြီးဝိပဿနာရိပ်တာမှာဘုရားဂုဏ်ကြီးတာနာစောင့်ရှောက်ရဖို့ရဒီလိုပြဿနာလေးတွေဒီလိုစေနာလေးတွေနဲ့အကုန်လုံးကိုဖန်ပြီးပြီးအမျိုးဘာသာတာနာတုတ္တရေးအတွက်ဒါဒီလိုလုပ်ကြနေတာဖြစ်ပါတယ်ကဲပါကြီးဖက်ဖက်ကြံတော့တယ်စက်သမီးလေးကြီးကျန်တဲ့တစ်ဖက်ကိုလည်းဆက်ပြီးကြိုးစားကြည့်ရအောင်တော်ကိုတင်းရတဲ့စက်ကူကြီးတရက်ကကျေဝင်လေးဖြစ်နေဖြစ်လာဖို့ပြီးပြီးလေးပဲကြံတော့တယ်နော်ကဲဒီအချွန်လေးကနောက်ဆုံးကြံမဲ့အချွန်လေးပဲဒါလေးကိုလည်းပြန်ပြီးလုပ်ကြည့်ကြအောင်ဒီကလေးကိုတစ်ခါထပ်ချူပါအလေတော့ကိုရအောင်ချူပါပြီးအောက်ကအချွန်လေးထွက်လာမယ်အဲ့နှခမ်းလေးနဲ့အနီးတစ်ခါပြန်ချူပါဒီကနေ့တောင်လေးကိုပြန်ပြီးတော့တတ်လိုက်အောင်ဖြစ်ပြီးနော်
မတောင်လေးချိုးလိုက်တယ်ချိုးပြီးသားတောင်လေးကိုအတွင်းထဲကိုတစ်ခါပြန်ပြီးတော့ထည့်လိုက်ဒီလိုအတွင်းထဲကိုပြန်ထည့်တာတစ်ခုပြန်ပြီးတော့ထိမ့်လိုက်တဲ့သဘောပါဟုတ်ပြီရပြီဆိုရင်တော့တို့ဒီဒါလေးကိုပြန်ဖြတ်မှာပေါ့ဟုတ်ပြီအတွင်းထဲကိုထည့်လိုက်ပါဒါဆိုရင်တိတိလေးအချွန်လေးတွေနဲ့ပါဝင်နဲ့လေလေးတွေဖြစ်သွားတာပေါ့ကွယ်ကဲဒါလေးကိုတို့ပြန်ပြီးတော့ဖြည့်ကြည့်လိုက်အောင်ဟောကျေဝန်းလေးကိုမြင်မလားကွယ်လေကောင်မှာကျေဝန်းလေးကိုငါးတန်မြင်နေရတဲ့ကျေဝန်းလေးရဲ့အလေတရက်ကိုဖြုတ်လိုက်ပါအထက်ကိုနည်းနည်းလေးကော်လိုက်ပါနောက်တစ်ရက်ရဲ့အလေကိုလည်းထပ်ပြီးဖွင့်လိုက်ပါနည်းနည်းလေးဒီနာခောက်ထားတဲ့အရာလေးကိုပြန်ဖြည့်ပြီးနောက်တစ်ခါထပ်ပြီးဒါကတော့အပြာရောင်ကျင်9000နဲ့အတွင်းကျယ်တစ်ခုနဲ့အပြင်ကျယ်တစ်ပွင့်ဖြစ်တဲ့တိတ်လာတဲ့တိုင်းကျယ်လေးတစ်ခုဖြစ်သွားတာပေါ့ကွယ်ကဲလောရတာမလွယ်ဘူးလားဒါတို့ရဲ့မြင်နိုင်တဲ့ဉာဏ်နဲ့ဒါမြတ်လာလေးတွေအများကြီးလုပ်ပြီးတကယ်ချင်းတွေနဲ့မိဘတွေကိုပြကြရအောင်နော်အားလုံးကျမ်းမာချမ်းသာပါစေပါစေပန်းပွင့်တွေဆူတောင်းနေကဘာမြေငြိမ်းချမ်းပါစေချင်းငှက်တို့တည်ဆိုနေကဘာမြေစိတ်လမ်းပါစေနှလုံးသားတွေဆူတောင်းနေကဘာမြေငြိမ်းချမ်းပါစေအားလုံးကတောင်းဆိုနေမိတ်ဆွေမိတ်ဆွေတို့ရဲ့ကလေးငယ်များပြောပါစေဟေးလာမိတ်ဆွေတို့ရဲ့မိခင်များပြောပါစေတို့ချစ်တဲ့ကဘာကြီးကျမ်းမာပါစေကဘာမြေစိတ်လမ်းပါစေပန်းပွင့်တွေဆူတောင်းနေကဘာမြေငြိမ်းချမ်းပါစေချင်းငှက်တို့တည်ဆိုနေကဘာမြေစိတ်လမ်းပါစေနှလုံးသားတွေဆူတောင်းနေကဘာမြေငြိမ်းချမ်းပါစေအားလုံးကတောင်းဆိုနေမိတ်ဆွေဟေးလာမိတ်ဆွေတို့ရဲ့ချစ်သူများပြောပါစေဟေးလာမိတ်ဆွေတို့ရဲ့လောကကြီးပြောပါစေတို့ချစ်တဲ့ကဘာကြီးအသက်ရှည်ပါစေ